မင်္ဂလာပါရှင်ဆရာမက what form လေးဘယ်လိုဖြေရတယ်ဆိုတာကိုရှင်းပြခဲ့ပြီးပြီဆိုတော့ဒီနေ့ဆရာမတို့ what form လေးကိုတွားပါမယ်အဲ့တော့ကြည့်ကြည့်အောင်နော် we have the meal a blanket table 2ပေးထားတယ် TWO2 အဲ့တော့ဒီမှာဖြေရမှာဒီပါလဲဆိုတော့ twice a day TWICE twice နှစ်ကြိမ်TWICE twice ဆိုတာနှစ်ကြိမ်ပေါ့တစ်ရက်ကိုနှစ်ကြိမ်စားတယ် TWICE twice we have the meal twice a day the name of I ပေးထားတယ် dream town is တာယာအေးဟုတ်ပြီအဲ့တော့ the name of I လို့ပေးထားနောက်ကိုကြည့်လိုက် dream town ဆိုတာ noun ကိုပြောတာ noun ဆိုတဲ့အခါမှာရှေ့ကလိုက်မှာဒီပါလဲဆိုတော့ possessive pronoun ကိုဆိုတော့ရှေ့ကနေပြီးတော့ရေးပေးရမယ်အဲ့တော့ possessive pronoun ဒီပါလဲဆိုတော့ mine ပေါ့အဲ့ခါကျတော့ကျွန်တော်တို့ရေးရမယ့်အဖြေဒီ the name of my dream town is တာယာအေး he wastes a lot of time He wastes a lot of time. သူကအချိန်ကြီးအများကြီးဖြုံးနေ He is very full. Full ဆို FOL full ဒီဆရာမဒီမှာဖြေရမယ့်ဟာဒီဘာဖြေရမှာလဲဆိုတော့ဒါက is က verb to be verb to be ရဲ့နောက်ကလိုက်မှာဒီ adjective ဆိုတော့ FOOL full ကိုဆရာမ adjective ပုံစံပြောင်းလိုက်တဲ့အခါမှာ FOOLISH foolish. He is very foolish. Now number 4. She wrote 3 letters this morning. ဒီမနက်ခင်သူက letter 3 ဆောင်ရေးတယ် LETTER letter ကဲ3ဆိုတဲ့ဒီအရေးအတွက်ပြပေးထားရပါတော့3ခုဆိုတဲ့ခါကျတော့ဒီ noun ဖြစ်တဲ့ letter မှာဗာထည့်ပေးရမှာလေ S ထည့်ပေးရမယ်ဟုတ်တယ်အဲ့တော့ LETTERS letters ရရနော် number 5 you can go hike in the mountain can go ကလေးတို့ grade 5မှာသင်ပြီးသား can go hiking ဟုတ်ပြီနော် can go hiking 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 in the mountain please let blank go out အဲ့တော့အပြင်ကိုသွားခွင့်ပြုပါဆိုတော့ let ဆိုတာဒီဘာလဲဆိုတော့ verb ရဲ့နောက်မှာလိုက်မဲ့ဒီ possessive ဒီဘာလဲဆိုတော့ pronoun ဒီဘာလဲဆိုတော့ဒီ object ဖြစ်ရမယ် object pronoun ဖြစ်ရမယ်ဒါကြောင့်မလို့ let me number 6ကပါလဲဆိုတော့ let me go out Yeah, no? Now, number 7. Michina is cold than Taunji. Michina di Taunji check ko ere. COLD cold so a do adjective. Ero dima naku nation halushin comparative adjective philo samaro er bound the piya me. COLD cold solution COLDER colder o yue a do. ဟုတ်ပြီနော်အဲ့တော့မြစ်ကြီးနားဒီတောင်ကြီးထက်ပို၍အေးတယ်ဟုတ်လား Okay we will see float garden in Inley ဒါတော့ grade 5မှာကျွန်တော်တို့သင်ခန်းစာထဲမှာပါပြီလား floating garden ဟုတ်လား FLOATING floating number 9 we must eat ကျွန်တော်တို့စားရမယ် health food food ဆိုတာအစားအစာဒီဒါက noun အဲ့တော့ရှေ့မှာဘာလာမှာလဲဆရာမရှင်းပြတဲ့မှာပါပြီဒါ adjective plus noun အဲ့တော့ဒီ health ဆိုတာကျန်းမာရေးဆရာမပြောင်းရမှာဒီကျန်းမာတော့ကျန်းမာရေးနဲ့ကိုက်ညီတော့ adjective ပုံစံပြောင်းရမယ်ဒါဆိုပါလေ HEALTHY healthy You should drink 8 blank of water a day တရက်မှာရေ8ခွက်တောက်တယ်နဲ့ဒီမှာကြည့်လိုက်8 glass ဆိုအရေအတွက်ပြထားတယ်မလားတစ်ခုချက်ဒီနှစ်ခုနဲ့နှစ်ခုထက်ပို့လို့ရှင်ဆရာမဘာထည့်ပြရမှာလဲ SES ထည့်ပြရမယ်ဒါဆိုရင် GLASS glass ဒီဘာလာမလဲဆိုတော့ GLASSES glasses I will let he watch television ကဲ he လို့ပေးထားရယ်နော်ရှေ့ရဟာကိုကြည့်လိုက် well let ခွင့်ပြုပေးတာသူ့ကို TV ကြည့်ခွင့်ပေးလိုက်တယ်ကျွန်တော်သူ့ကို TV ကြည့်ခွင့်ပေးလိုက်တယ်ဒါဆိုရင် let တဲ့နောက်မှာလိုက်မှာဒီ I ဒီ subject နေရာမှာရှိရယ်နော်ဒါဒီ verb ရဲ့နောက်ကလာမှာဒီ object ဒါဆိုဒီလာမဲ့ pronoun ဒီ object pronoun ဖြစ်မယ်ဒါဆိုရင် he ဆိုတာ subject pronoun အဲ့တော့ကျွန်တော်တို့ object pronoun ပြောင်းလိုက်တော့ဗာလေ HIM him ပေါ့ရရယ်နော် okay Then Namyo is a blank museum. Namyo di kwalle museum ဖြစ်တယ် history လို့ပေးထားတယ်ဟုတ်ပြီအဲ့တော့ museum ဆိုတာက noun ရှေ့မှာဆရာမတို့ဗာပြောထားလဲ adjective plus noun လို့ပြောထားတယ်ဒါဆိုရင်ရှေ့က history ဒီဘာဖြစ်မှာလဲဆိုတော့
adjective ပုံစံပြောင်းပြီးရေးပြရမယ် number 12 ဒီ HISTORICAL historical museum ရတယ်နော် number 13 Zagai is the hot sorry 73က I want to be a ကျွန်တော်ဘာဖြစ်ချင်တာလဲဆိုတော့ farmer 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 ဟုတ်ပြီနော်တဲ့ဒါဆိုရင်ရေးလိုက်မယ် number 13ဒီ FARMER farmer ဒါလူကိုပြောတာ FARM farm ဆိုတာကြတော့ဒီဒါကတော့လယ်သမားပေါ့နော်ဆရာမရေးလိုက်တဲ့အခုက FARMER farmer ဒီလယ်သမားဒါဒီလယ်ပေါ့ခြံပေါ့ဒီလိုမျိုးပြောတာနော် The guy is the THE ရဲ့ THE ဒီဆိုလို့ရှိရင်နောက်မှလိုက်မှာဒီ superlative degree ရေးပြရမှာ superlative degree ဟုတ်ပြီနော် The guy ကအပူဆုံး the hottest comparative ကြတော့နှစ်ခုနိုင်ရှင်းလို့ရှရင် comparative ရေးပေးမယ် superlative ကြတော့တစ်ခုတည်းကိုပဲပြောချင်တာမှတစ်ခန်းလုံးနဲ့တစ်ယောက်နော်မင်းနော်အဲ့တော့ဒီတစ်ရွာလုံးနဲ့တစ်ယောက်ဆိုတာမျိုးတော့ပေါ့နော်ဒါမျိုးဆိုလို့ရှရင်ဆရာမတို့ကsuperlative ကိုသုံးပေးမယ်ဒါကြောင့်မလို့ THE ဒီရဲ့နောက်မှာဒီ HOTTEST hottest okay 15 you mustn't speak အတန်းထဲမှာစကားမပြောရအောင် during class ပေါ့နော်စာသင်နေစဉ်အတန်းထဲမှာစကားမပြောရအောင် you mustn't speak ဆိုတာစကားမပြောရအောင်ဆိုတာဒီဒါ verb ကိုသူကစကားမပြောရအောင်စကားပြောရမယ်ဆိုရဲဒီပြောရခြင်းမပြောရခြင်းပေါ့နော်ဘယ်လိုပြောရမယ်ဘယ်လိုမပြောရအောင်ဆိုရဲ verb ကိုအထူးပြုထားတာဒီ loud ကျဲလောင်စွာမပြောရအောင်ဒါဆိုဒီမှာ verb ကိုအထူးပြုလို့ရှိရင်ဖြေရမှာဒီ adverb ဖြေရမယ်ဒါဆိုရင် LOUD loud ကကျဲလောင်တော့ဘာပေးထားလဲဆိုတော့ adjective ကိုပေးထားတယ်ဆရာမတို့ဘာပြောင်းထည့်ပြရမှာလဲဆိုတော့ loudly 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 ဆိုပြီးမှအဖြေထည့်ပြရရတယ်နော်အဲ့တော့ now number 16 don't forget to take your umbrella don't forget ဆိုမမေ့နဲ့ to take your umbrella မင်းရဲ့ထီးယူသွားဖို့မမေ့နဲ့ပေါ့နော် it's going to be a rainy day ဟုတ်လား day ဆိုတာဒီ noun ဖြစ်ပြီးတော့မှ rain ကမိုးဆိုလို့ရှိရင်သူက noun ပဲဖြစ်မယ်ဆရာမတို့ရေးရမှာဒီ adjective ကိုရေးရမယ်မိုးရွာသောနေ့တစ်နေ့ RAINY rainy it's going to be a rainy day I like blank in the sea I like swimming in the sea ပဲဖြစ်မယ် like ရဲ့နောက်မှာအမြဲတမ်းပါထည့်ပေးရမယ် ing နဲ့ရေးပေးရမယ် SWIMMING ရှေ့မှာလည်းဆရာမပြောထားပြီးသားတွေရှိရယ်ဥပမာပါနော် I like drinking coffee I like playing football I enjoy reading books ဟုတ်လားဒါမျိုးလေးတွေဒီဘာနဲ့လာမလဲဆိုတော့ like ing enjoy plus ing လိုက်ပါမယ် in winter it is coldဆောင်းရာသီမှာအေးပြီးတော့မှ and snowy နင်းကြတယ် SNOWY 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 ဟုတ်ပြီနော်နံပါတ်18 I like ရဲ့နောက်မှာဘာလိုက်မလဲ ing to the market with my umbrella မမေနဲ့ with my mother မမေနဲ့အတူဈေးသွားရတာကိုကြိုက်တယ် I like going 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 okay number 20 she is a blank girl အဲ့တော့ဆရာမရှေ့မှာရှင်းပြခဲ့ပြီးသားဒီ beauty ဆိုတာ noun ဖြစ်တယ်အလှတရားကိုပြောတာအလှကိုပြောတာဆရာမရေးရမှာဒီ girl ဆိုတဲ့ noun ရဲ့ရှေ့မှာဒီကောင်မလေးဒီဘလောက်လှတယ်လဲဆိုတဲ့အကြောင်းကိုပြောချင်လို့ရှိရင် adjective ထည့်ပေးရမယ် a beautiful girl ဟုတ်ပြီနော် verb ကိုပြောချင် adverb noun ကိုပြောချင် adjective အဲ့တော့ဘာလဲဆိုတော့ a beautiful girl BEAUTIFUL beautiful ရတယ်နော် okay အဲ့တော့ဆရာမဒီနေ့လောလောဆယ်တော့20ပဲသွားပါမယ်အဲ့တော့ဆရာမဒီမှာရေးမထားရခြင်းအကြောင်းရင်းကဒီဆရာမဒီစာလေးကိုပေးပြီးတော့ကလေးတွေကိုဖြေခိုင်းလေးရှိရပေါ့နော်ဆရာမစာသင်တဲ့အချိန်မှာအဲ့ဒါကြောင့်မို့ဒီလိုအခုနေဒီမှာချစ်လိုက်လို့ရှိရင်ဒီစာအုပ်ကိုပြန်ပြီးတော့အသုံးပြုလို့မရတော့အဲ့တော့ဒါကတော့ဆရာမကလေးတွေကိုနှစ်တိုင်းပေါ့နော်ဆရာမစာသင်တဲ့ကလေးတွေကိုသူတို့စာရရသွားတဲ့အချိန်ကျရင်ဒါမျိုးလေးဖြေခိုင်းလေးရှိရအဲ့တော့ဒါဘယ်နဲ့အတွက်မဆိုတာသူတို့အတွက်သုံးလို့ရသွားပါတော့။အဲဒါကြောင့်မို့ဒီမှာရှောက်ပြီးတော့ဆင်မမချစ်ပါဘူး။ဒီလိုမျိုးလေးတခြားစာရွက်နဲ့သုံးလို့ရှိကလေးတို့နည်းနည်းတော့ကြည့်ရတာခင်ခက်လိမ့်မယ်။ဒါပေမဲ့အဆင်ပြေမယ်လို့ဆင်မမျှော်လင့်ပါတယ်။ Okay like subscribe လုပ်ပေးပါ follow လုပ်ပေးပါကျေးဇူးများတင်ပါတယ်ရှင်။